And you don't know what you are. Ah, အခုကျွန်တော်အကောင်းဆုံးလပိတ်ဆိုင်နေဆိုတဲ့ကိုတန်းနေပေါ်ကျွန်တော်နောက်တစ်ဆိုင်ရောက်နေတာကမူးတုံသူပေါ့နော်လိုက်ကြည့်လိုက်ဒီမှာအဓိကကမူးတုံသူဒါမွန်စာတွေအရင်ကောင်းနေကျွန်တော်စားနေတာတော့နည်းနည်းကြာပြီကျွန်တော်ရဲ့အကောင်းဆုံးလပိတ်ဆိုင်ကိုတန်းထဲမှာဒီထိုင်ကတော့မပမ်းမပြပါပါပဲပေါ့နော်ဒါလပိတ်ပြောနေရပါဆက်ကြတယ်မူးတုံသူရဲ့လူကိုလေးနဲ့ဒါကတော့ဖြောစရာကြီးပေါ့နော်
ตรุกิชิมอ่ะเนาะตรุดิซ้าเนี่ยญาติมาเว้ยตรุดิมาจ่าได้อ่ะฮะฮัลโหลอันนี้ดาบาเฮ้เลยอซนติดโตดีจ่อโตดีแท้ดีจ่อฮะม้วยเนี่ยเว้ยอืมอซนชิมองจ่อเลยป่ะอันนี้อ่ะบะเนบะเนบะไหนเฉ็ดอ่ะอันนี้โตอ่ะนี่โหลမျိုးตายอ่ะอตาจีแจ่โตบ่าโหลญาโหลกองอ่ะมะเนี่ย 3 หน่อยโตกองท้าเฉ็ดอ่ะอ๋อไส้ก็เราอันนี้อ่ะดิโหลญาติเลยโซโลชิ่งซีซ่าตัดไปอ๋อ3 ဟုတ်တယ်ဘောလဲပေါ့နော်ဒါဒါလေးကပါလေးတွေအဲ့ဒါဝက်မြင့်ချင်းသူ့ရောင်ကစိတ်စိတ်လေးဒီဘက်မှာတော့ဟင်းကျိုတွေထားတယ်ဟင်းကျိုတွေထားတယ်ကျင်းကျိုအချင်းရင်းရှိမယ်ပဲကလိုင်းရှိမယ်ဟင်းငါရှိမယ်ဟိုကအဲ့ဒီပါချက်နေဟိုသူ့ဆိုင်ကြမ်းချက်တော့မကုံသွားလို့ဟုတ်လားဒီဘက်မှာဘာမှမဟုတ်တွေရတယ်ဒါဘာမှမဟုတ်ဘူးဆိုရင်ဘာမှမဟုတ်ဆိုဒီဘက်မှာအကုံပဲဩဟိုတို့မှပြန
ဟုတ်တယ်တကယ်ကောင်းတယ်ရပါပါဒါတက်သွင်းပြူလို့ပါလို့ညာလို့ပေါ့နော်အဲအကုန်လုံးအခုအသားထဲမှာလားဒါလားတက်မယ်အသားထဲအဲဒါတော့စိတ်ဦးချမ်းအနီငယ်ရဲ့အထူးစပယ်ရှယ်ဦးချမ်းပေါ့နော်ဟုတ်ပြီအဲဒီကော်နေမှာဆန်နဲ့ကြိုပြီးနယ်ပြီးနှက်ထားရတယ်အနီစိတ်လဲဆိုကြီးအကြီးပါလားလူတော်မလားလူတော်မလားဒီမှာကြီးဟုတ်ကြီးကြီးပဲအော်သူဦးနော်ဟိုပထမဆုံးစားမှာကမော်လမြိုင်ဥရောပဆယ်လေးရေမော်လမြိုင်ငါးပေါင်းထုတ်ပေါ့နော်ဒီငါးပေါင်းထုတ်လောက်တာတော့ရှင်းရှင်းလေးပဲကျွန်တော်တင်မော်သေးရေမပြောဘူးရေမြည့်ရေဟိုငားနဲ့ဒီရဲဥရလည်းထည့်ပြီးတော့ပေါင်းလာအဲဒီကောင်ကကြတော့မော်လမြိုင်ဥရောပဆယ်ဖြစ်တဲ့ကြောင့်မလို့စားလေးဝင်နေစားရတယ်ကြက်သားစီပြန်နဲ့တန်မုတ်ခွန်းနဲ့ပြီးရင်ဒီဘက်ကဥရောပဆယ်အရင်နဲ့အုံတို့ကလည်းတကယ်အုံသီးကိုညှက်ထားတယ်အုံတို့ပေါ့နော်စားလိုက်ကြရအောင်စားလိုက်ကြရအောင်โอเคတော့ပဲသွေးပါတယ်ကြက်သားပါတယ်ကျွန်တော်မူးတုံသူမှာကမော်လမြိုင်စားစစ်စစ်တေကိုရနိုင်တယ်အကုန်ရနိုင်တယ်ကျွန်တော်မှားတော့အများကြီးပဲမကုန်သေးဘူးသူတို့မီနူကနဲ့တာမဟုတ်ဒါအရနိုင်တာပြီးတော့ဆလတ်တွေအထောင်းတွေလည်းရနိုင်တယ်ရန်ကုန်မှာမွန်စာဆုံဆုံလေးနဲ့ဒီဒီဇိုင်းပဲရတာဖြစ်တော့လည်းကြောင့်မလို့ကျွန်တော်မွန်ရိုးကလေးစားမယ်ပြီးရင်တော့ကျွန်တော်ဗမာမုတ်လေးလည်းဒီမှာရတော့ဗမာမုတ်လေးနဲ့တစ်ဖက်ရေစီလုံးဒီနဲ့တရက်စီလုံးဒီကောင်းတယ်ဆိုဆွဲမယ်ဟုတ်ကဲ့နော်ဘယ်ရောက်အောင်ပြင်းနေနေပါလေ။ဒီကအုံလို့ခေါ်တယ်။တကယ်စားကြည့်ပါလား။စားကြည့်ပါ။ဤလည်းမဤပါဘူး။စိတ်ဆိုင်လေးပါ။ငါဘောင်းတို့အရင်မိုက်ရယ်။ကျွန်တော်ပထမတစ်ခေါက်လာစားကြည့်ဝိုင်းငါဘောင်းတို့က။ဝိုင်းနေပါအခုကတော့ဒါ2 special တကြံသမင်းပေါ့နော်တကြံသမင်းအရင်မိုက်တယ်သမင်းပါတယ်ဖျောင်းရည်ရဲပြီးတော့ရေခဲလေးပေါ့ရေခဲဆိုတော့အေးအေးလေးစားဖို့အတွက်ဒီတကြံမှုလေး online တကြံသမင်းနဲ့တွဲစားရတယ်ငကွင်းရှက်ဖို့တော့ထောင်းထားတယ်ဒါတို့တကြံကြော်လို့လည်းခေါ်ကြတယ်
Oh, dia tu special. Jauh tahun ni, oh, kira apa? Macam apa cina ni? Pelang ini ni ni ni, tapi ni apa dia? Usah biar makan, dah kah lo? Kuih diu ni kuah. Eh, kuih diu. Jasa ni ni ni, bawa kuat, eh, lama sak. Jadi awak jadi jadi jauh nak tahu tak? Eh, dah lo tu susah sih. Tanda tu pun baik. Kau yang sombong ber, kau dah lulus jadi. Nenek panjang, lulus ada mahu gua, ngan dengan tu ayah dah atin di sini. Kau mahu tu ya kau malih dia lulus, ini kau ni dah wah dia. Kalau mengajar dia lulus sabit dia sama lo, pemain mahu dia lulus sama juga dia. Dia sama si dong tu ni, si dong tu. Mahu di mana? Nenek ayah tu yang bawa ni lo. Si dong di dia, si dong di yang mai baik. Baiklah, yang di negeri tu, sudah yang ni, mau nak di. Tak, aku nak di sana malu jadu. Mau nak bawa muka dia bawa ni, muka ni, senyum muka, bawa ni. Aku bawa muka. Kau jadi suci, kau biar suci, suci, tak buat suci, suci, suci. Kau ni mahu suci. Kau, kalau di sana juga ada tu, yang sombong. Mida tu cakap dalam tu lah cakap. Aku bawa nasi ni ni lupa, tu supaya si dong di dia cuba ni. Ini mengapa? Mengapa tadi? Ini nama Eli, ini tu siapa lah? Ini nama Dawn Muba. Oh. Nama Alung Aningeh apa dia? Aningeh, no? Aningeh. Aningeh yang cipu kan, no? Pupu lolo ni. So, ini di Mudon Thu belum yuk pun jadi dua le. ก็ยังตัวแรกใช่ไหมอันนี้ลงงานในกรุงเทพไซน์ไว้ยาไซน์ตัวแรกใช่ไหมอันนี้เอาเงินอันนี้ย้ายไปนั่งมาที่เงินอันนี้เส้นทางอะไรเดียกขาดจ้ะรู้อันนี้ที่พ่อเราโมนเมียมุโรงดูซะรู้โมนเมียดูเลยซะรู้มาสาต้าก็เลยวาดหน้าไปเลยอันนี้ออนไลน์มาแก่เนี่ยสาบีจ้าไม่จ้ะออนไลน์มาแก่เนี่ยสาอย่างนู้นอันนี้เอเก้าเนี่ยอย่างนั้นกว่ามุโรงดูไปส่วนอันนี้รู้ไม่ส่วนมัวมาเดียวกันมันเลยนั่นเมียเมียชามันเนี่ยกว่ามุโรงดูไปนะมุ
အဓိကရောက်လာတယ်ကိုရဲ့ဒေသအစားအစားကိုလည်းမွန်ဖြစ်တော့ကိုဒေသအစားအစားကိုရန်ကုန်မြို့မှာဒီလိုမျိုးမရှိဘူးလေမွန်တွေကဖွင့်နိုင်တယ်ဥတီတော်ဖွင့်တယ်ရေစိမ်မွေးငါးလောက်ဦးလို့ခေါက်တော့ပဲဖွင့်တယ်အဲ့ဒီလိုမွန်သာဆုံးဆုံးမရှိဘူးခမင်းဟင်းအကုန်ဆုံးမရှိဘူးအကုန်အနီးချက်တာအကုန်အနီးချက်တော့ချက်နိုင်တယ်နော်ချက်နိုင်တယ်ရတယ်ဘလားတောင်းတယ်အနီးချက်တော့လည်းကြီးတာလို့ကြီးတာအာအေးအာကျောင်းမှာမိသားပေါ်မှာဒါကျောင်းကျောင်းကြားဘူးလားရှိရပေါ့နော်ဒီဝေါ်လမြိုင်သူတွေကခင်းကိုကောင်းအောင်ချက်တာပေါ့ဟုတ်လားအဲ့ဒါနေနေပြောပြပါဦးဥမာကစိတ်သားတို့စက်သားတို့ဘာတို့ညာတို့ချက်မှခင်းကောင်းလို့ခေါ်တာမဟုတ်ဘူးအဲ့ကြောင့်ဝေါ်လမြိုင်အစားဆိုတာဘာကြောင့်ဖြစ်လဲဆိုတော့ရှိတဲ့စားတော့ကိုပဲကောင်းအောင်ချက်တာဥမာဒီနေ့ငါပြောမှုတစ်ခုရှိတယ်ဟင်းဖြစ်တယ်ဟင်းဖြစ်တယ်ကောင်းလို့ရတယ်မူတော်သူရောက်မယ်ဆိုအနေငယ်ကိုရင်ရှာပါအရင်သဘောကောက်ပါလေဟောသူနဲ့တွေ့စားရတယ်ရှင်းညင်မှာတော့ရှင်းအောင်အာလာတော့ဟုတ်တယ်ဟုတ်တယ်အာဒီနေ့စီစဉ်အောင်ဒီလောက်ပါပဲတက်တာပြပါဦးဒါ